ပါရှင်ဒီနေ့လေးမှာဆိုရင်တော့တေယောဆောင်ဘေဘီမောင်ရဲ့ဒီနေ့မှာတင်ဆက်ပေးသောမာလီကတော့ကေမွန်ဖြစ်သူကိုမိမတွေနာခိုးစားရဲဆိုပြီးတော့ဝေဖန်တိုက်ခိုက်နေရတဲ့သူတွေကိုဒေရှင်လိုက်တဲ့ဘေဘီမောင်ဆွဲတဲ့နေတဲ့အတူအခြားနောက်ဆုံးရအမှုပညာတဲ့နေတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါရဲ့ရှင် ပရိသတ်ကြီးဒီနေ့လေးမှာဆိုရင်တော့တေယောဆောင်ဘေဘီမောင်ကမီဒီယာတစ်ခုကနေသူ့ရဲ့ခင်ပွန်းပေါ်မှာအထင်မြင်မှားနေတဲ့ဝေဖန်မှုတွေကိုအခုလိုပဲပြန်လဲတုံ့ပြန်လာခဲ့ပါရှင်။ကိုသားကန်းကမိမအောင်မြင်နေတာကိုယောက်ျားလက်ခုပ်တီးတဲ့သူအဲ့ဒါကြောင့်နောက်ကွယ်မှာနေပြီးတော့မထင်မှော်ပဲနေရတဲ့ဘဝသူ့ဘဝသူရောက်ရဲတယ်လေ မိမတွေ့နာခိုးစားတဲ့ဘေဘီကရှာနိုင်လို့ပေါ်ဆိုပြီးတော့မတိပဲပြောနေကြတာတွေကိုကိုသားကန်းအတွက်စိတ်မကောင်းပါဘူးဆိုပြီးတော့ခင်မွန်းဖြစ်သူအပေါ်မှာဝေဖန်တိုက်ခိုက်နေတဲ့သူတွေကိုအခုလိုပဲတုံ့ပြန်လာခဲ့တာပဲဖြစ်ပါရဲ့ရှင်။ ဆလပီရိုတင်ဆက်ပေးသောမေတ္တရင်အကြောင်းအရာလေးကတော့ဂျမ်မာကရိုက်တာနဲ့ဇကားတွေကိုပြန်လည်ရိုက်ကူရောမဲ့အကြောင်းပြောပြလာခဲ့တဲ့လာမင်းကပြဆွဲတဲ့တဲ့မဲ့ဖြစ်ပါရဲ့ရှင်။ တေယောဆောင်လာမင်းကပြားကဇကားရိုက်ဖို့ကန်လန်းလာတဲ့လောရမဲ့ကရိုက်တာကမူရဲ့ဂိုင်းကောင်းဆောင်ဂျမ်မာကရိုက်တာရဲ့ပြန်ရိုက်မလာမရရဘူးလားပရိသတ်အရတထောက်ရဲ့အဖြေကဆိုပြီးတော့ဒီမိုင်းလူမှုကွန်ရက်ဆမ်မနာထဲမှာရေးသားဖော်ပြထားတာကိုနားဆင်ရပရိသတ်တွေအတွက်ပြန်လည်မျှဝေပြီးတော့တင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါရဲ့ရှင်။အခုနောက်ဆုံးအနေနဲ့တင်ဆက်ပေးသောမေတ္တရင်အကြောင်းအရာလေးကတော့မ
ပြည်သူတွေကိုအကောင်းဆုံးသောဓာတ်ပုံများကိုပြသနိုင်ခဲ့တဲ့အတွက်ကြောင့်မို့လို့ပြည်သူတွေရဲ့ချက်ကအပေးမှုတွေကိုခိုင်မာပြုဝါရရှိထားတဲ့စစ်စီမော်ရီတူပါ အခုတခါမှဆိုရင်ဖူပွင့်ခိုင်ကမထမက်ပေးရခဲ့တဲ့ကလေးကိုဆုံးသွားတော့ဝမ်းနေမိတယ်လို့ပြောပြလိုက်ခဲ့ပါတယ်ရှင်။ဒီမှာကအစားကကလေးလေးရှိနေမှမသိဘူးကလေးလေးကအသွေးခဲလေးပဲရှိနေသေးတယ်ကလေးမဖြစ်သေးဘူးအသွေးခဲလေးကိုကြည့်တော့လည်းဝမ်းနေမိတယ်လေ ငါစီမှာဘာလို့မနေရတာလဲပေါ့ညီမကလေးကိုမွေးနိုင်ပါတယ်မထင်မှတ်ပဲနေရတဲ့ကလေးကိုဆုံးရှုံးလိုက်ရလို့လည်းဝမ်းနေတယ်စိတ်မကောင်းဘူးပေါ့ဆိုပြီးတော့ပြောပြလာခဲ့တာကိုနားစင်နေတဲ့ပရိသတ်တွေအတွက်ပြန်လည်းမျှဝေတင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်ရှင်။